မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ18ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်လေစိမ့်မှာရခိုင်ပြည်နယ်ကြောက်ဖြူမြို့ကနေလေရင်ခီးစင်နဲ့လိုက်ပါလာတဲ့ခီးသည်အသက်60နှစ်အရွယ်ရခိုင်တိုင်းရင်းသားဒေါက်တာဦးကိုဆိုသူကိုစစ်ထောက်လမ်းရဲ့အဖွဲ့ကကြောင်းပြချက်တစုံတရာမပေးဘဲနဲ့ဖမ်းဆီးလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ16ရက်နေ့မွန်းလွဲ7:30မိနစ်အချိန်မှာကြောက်ဖြူမြို့ကနေလာတဲ့လေဟာရန်ကုန်လေစိမ့်မှာဆက်ရောက်တဲ့အချိန်ခီးတဲ့ဖြစ်နေလိုက်ပါလာတဲ့ရခိုင်တိုင်းရင်းသားဆရာဝန်ဒေါက်တာဦးကိုစိုးသူကိုစစ်တပ်ကလေစိမ့်မှာဝင်ရောက်ဖမ်းဆီးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ဒေါက်တာဦးကိုဟာ POSCO International OGD ကဝန်ထမ်းတအုပ်ဖြစ်ပြီးတော့ဘာအတွက်ကြောင့်ဖမ်းဆီးခြင်းဖြစ်တယ်ဆိုတာကိုတော့မသိရှိရကြောင်းပြောဆိုခဲ့ပါတယ်။လက်ရှိအချိန်ထိကိုစစ်တပ်ကဖမ်းဆီးသွားပြီးတဲ့နောက်အဆက်အသွယ်ပြတ်တောက်နေတယ်လို့သိရပါတယ်။ဖမ်းဆီးတာကတော့လေစိတ်ထဲမှာစရဖကဝင်ဖမ်းတာ။ဘာအတွက်ဖမ်းလဲဆိုတာတော့မပြောဘူး။အခုတော့အဆက်အသွယ်မရတော့ဘူးလို့ဖမ်းဆီးခံရသူရဲ့မိတ်ဆွေတဦးကပြောပြခဲ့ပါတယ်။အလားတူပဲရန်ကုန်တိုင်းလှိုင်မြို့နယ်16ရပ်ကွက်မာလောင်မြိုင်ရှစ်လမ်းမှာကြောက်ဖြူမြို့နယ်ကနေပြီးတော့ပြောင်းရွှေ့လာတဲ့ရခိုင်တိုင်းရင်းသားလူငယ်3ဦးကိုစစ်ကောင်စီကမနေ့ကည8နာရီအချိန်မှာဖမ်းဆီးသွားကြောင်းဒေသခံပြည်သူများကပြောဆိုခဲ့ပါတယ်။ပြောင်းလာတဲ့ရခိုင်လူငယ်3ဦးလုံးကအိမ်တော်တွေတွေပါ။အဲ့ဒါစစ်တပ်နဲ့ရဲတွေကအိမ်စည်းကားနဲ့ဝင်ဖမ်းတာရက်ကွက်ထဲကဒလန်ကသတင်းပေးလိုက်တာထင်းနေ။မာလာမြိုင်ရှစ်လမ်းမြောင်းသားလေးမှာရခိုင်လူငယ်တွေကထိုင်နေကြတော့ဝင်ဖမ်းသွားတာ။ခုထိတော့အဆက်အသွယ်မရတော့ဘူး။ဘယ်နေရာကိုခေါ်သွားလဲဆိုတာကိုလည်းမိသားစုတွေကမသိကြဘူး။သူတို့ရဲ့အမျိုးသမီးတွေကတော့ငိုယိုနေကြတာပေါ့လို့ဒေသခံပြည်သူတို့ကပြောပါတယ်အချမ်းမတ်စစ်ကောင်စီကရခိုင်ပြည်မှာစစ်ရှုံးမှုများကြုံလာရတဲ့အချိန်မှာရန်ကုန်မှာရွှေပြောင်းနေထိုင်ကြတဲ့ရခိုင်တိုင်းရင်းသားများနဲ့မိသားစုဝင်များကိုအချောင်းမဲ့ဖမ်းဆီးခြင်းများဇက်တိုက်လှုပ်ဆောင်လာခြင်းဖြစ်တယ်လို့သိရပါတယ်မြို့နယ်ရက်ကွက်များမှာလည်းရခိုင်ကပြောင်းရွှေ့လာသူများရှိပါကအစီရင်တိုင်ကြမယ်ဆိုရင်တပ်ဆိုင်ရာခရိုင်မြို့နယ်အစစ်အစစ်ကိုအချောင်းကြကြရန်စစ်ကောင်စီဘက်ကညွှန်ကြားချက်များထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းမကွေးမြို့နယ်မှာအကြမ်းဖက်စစ်ကောင်စီအတွက်တပ်သားတဲ့အတင်းအဓမ္မစုဆောင်းပေးနေတဲ့အလဲဘူကျေးရွာအုပ်စုအုပ်ချုပ်ရေးမှူးအောင်ကိုကိုပြစ်ခတ်ခံရပြီးတော့တေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ18ရက်နေ့ညနေ6နာရီခန့်အချိန်မှာမကွေးမြို့နယ်တေရခေါက်တိုက်နယ်အလဲဘူအုပ်စုလက်ပံရွာတဲ့ကျေးရွာကကျေးရွာအုပ်စုအုပ်ချုပ်ရေးမှူးအောင်ကိုကိုကိုမြို့ပြပျောက်ကြားရဲဘော်များကတေရခေါက်ကိုပင်လမ်းမိုက်တနေရာမှာပြစ်ခတ်တိုက်ခိုက်ရာတနက်ကြီးစံ9ချက်ထိမှန်ပြီးတော့တေဆုံးခဲ့တယ်လို့သိရပါဗျ။အဲ့ဒီတေဆုံးသွားတဲ့ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးအောင်ကိုကိုဟာကျေးရွာကလူငယ်များကိုစစ်မှုထမ်းရအတွက်လူစည်ရင်းများအတင်းအဓမ္မကောက်ခံခြင်းတော်လိုင်းဤကာလကနေစတင်ပြီးတော့ပြည်သူများကိုစစ်တပ်ကိုခေါ်ဆောင်ပြီးတော့ရိုက်နှက်ခိုင်းစေခြင်းအခွန်များကိုမတရားကောက်ခံခြင်းတို့ကြောင့်ပြစ်ခတ်တိုက်ခိုက်ခဲ့ရခြင်းဖြစ်ကြောင်းမကွေးပြောက်ကြားတပ်ဖွဲ့တာဝန်ခံကိုကံကြီးမောင်ကရှင်းပြထားပါဗျ။၎င်းတိုက်ခိုက်မှုကိုမကွေး Gorilla Warfare မကွေးပြောက်ကြားတပ်ဖွဲ့တောင်းစစ်တီပြောက်ကြားတပ်ဖွဲ့တောင်တွင်းကြီး Fighter Force LBDF နဲ့ရေနသာ Youth Force YYF တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြခြင်းဖြစ်ပြီးတော့အကြမ်းဖက်စစ်ကောင်စီရဲ့ထောက်တိုင်မှန်သမျှကိုပြည်သူလူထုနဲ့အမြန်ဆုံးပူးပေါင်းပါဝင်ပေးကြပါရန်မကွေးပြောက်ကြားတပ်ဖွဲ့တာဝန်ခံကိုကံကြီးမောင်ကပြောဆိုထားကြောင်းသိရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းမြင်းကြံမြို့နယ်ကြောက်တန်းရွာကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကို drone နဲ့ဘုံကျဲတိုက်ခတ်ရာတအုပ်တေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ12ရက်နေ့မှာမြင်းကြံမြို့နယ်ကြောက်တန်းချေးရွာကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လိုင်းတပ်ဖွဲ့များက drone နဲ့ဘုံသီး၃လုံးကျဲချတိုက်ခတ်ခဲ့တယ်လို့သိရပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားတအုပ်ပွဲချင်းပြီးတေဆုံးပြီး၄ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုမြင်းကြံခရိုင်အမှတ်1တိုင်ရင်27 Revolution Force မြင်းကြံခရိုင်အမှတ်8တိုင်ရင်မလိုင်ပတ်ကပါစွန်ရဲပြောက်ကြားတပ်ဖွဲ့တွေကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသိရှိရပါတယ်။အလားတူပဲဇူလိုင်လ9ရက်နေ့နဲ့ဇူလိုင်လ10ရက်နေ့တို့မှာမန္တလေးတိုင်းမြင်းကြံမြို့နယ်နဲ့တောင်သာကြားတိုးဂိတ်ခေါ်တောင်ရှိဂိတ်ကိုဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မြင်းကြံမြို့နယ်လဝဲကျေးရွာအနီးတိုက်ပွဲကွန်းဆိုင်ကျေးရွာနဲ့တောင်ရှိကျေးရွာအနီးတိုက်ပွဲတို့မှာစစ်ကောင်စီဘက်က29ဦးတေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ9ရက်နေ့မနက်ပိုင်းမှာမြင်းကြံနဲ့တောင်သာကြားမှာရှိတဲ့တိုးဂိတ်ဒါမှမဟုတ်အများခေါ်တောင်ရှိဂိတ်မှာတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်28ဦးတေဆုံးခဲ့တယ်လို့သိရပါတယ်။ဒါ့အပြင်ဇူလိုင်လ10ရက်နေ့မြင်းကြံမြို့နယ်ကွန်းဆိုင်ရွာနဲ့တောင်ရှိရွာကြားမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်2ဦးတေဆုံးခဲ့တယ်လို့သိရပါတယ်။စီရေးတိုက်ခိုက်မှုများကိုမြင်းကြံ Black Tiger MBD တပ်ဖွဲ့နဲ့အတူမဟာမိတ်တိုင်းရင်းတပ်ဖွဲ့များပကဖများနဲ့အချားလိုကမဟာမိတ်တပ်ဖွဲ့များကပူးပေါင်းတိုက်ခိုက်ခဲ့ကြကြောင်းသတင်းရရှိပါရယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပြည်တွင်းစီးပွားရေးဈေးကွက်မှာအမေရိကန်ဒေါ်လာကို4800ကျော်ဖြစ်ပေါ်နေတဲ့အချိန်ဗဟိုဘဏ်သတ်မှတ်ဈေးနဲ့စီးဈေးနှုန်းသတ်မှတ်နေရမှုဟာ73စီလုပ်ငန်းရှင်များကိုအရှုံးပေါ်စေတဲ့အတွက်ဒေါ်လာဈေးနှုန်းကိုပြင်ဆင်သတ်မှတ်ပေးရန်စစ်ကောင်စီထံမှတင်ပြတောင်းဆိုလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်
မြန်မာနိုင်ငံ73စီတည်သွင်းရောင်းချဖြန့်ဖြူးရေးအသင်းကဗဟိုအလုံမှုဆောင်အစည်းအဝေးခေါ်ယူခဲ့ပြီးတော့စိတ်ကောင်းစီကဗဟိုဘဏ်သတ်မှတ်ထားတဲ့ဒေါ်လာဈေးနှုန်းနဲ့73စီဈေးနှုန်းသတ်မှတ်နေမှုဟာလုပ်ငန်းရှင်များအားလုံးအရှုံးပေါ်နေတယ်လို့သိရပါတယ်တို့ရတွင်စစ်ကောင်စီက73စီတင်သွင်းမှုအတွက်လိုအပ်တဲ့ဒေါ်လာကိုအပြည့်အဝရောင်းချပေးခြင်းမရှိဘဲနဲ့ပြင်ပဈေးကွက်ကနေ73စီလုပ်ငန်းရှင်များကဒေါ်လာဝယ်ယူနေရတယ်လို့သိရပါတယ်73စီတင်သွင်းမှုအတွက်ပြင်ပဈေးကွက်ကနေဒေါ်လာဝယ်ယူနေရတော့လေစီဈေးနှုန်းများတတ်မှတ်တဲ့အခါမှာပြင်ပကဒေါ်လာဈေးနှုန်းနဲ့မတွက်ချက်ပဲနဲ့စစ်ကောင်စီရဲ့ဗဟိုဘဏ်ကတတ်မှတ်ထားတဲ့ဒေါ်လာဈေးနဲ့သာတွက်ချက်နေခြင်းကြောင့်စီလုပ်ငန်းရှင်များအလုံးအရှုံးပေါ်နေရတယ်လို့သိရပါတယ်73စီလုပ်ငန်းရှင်တွေလည်းအကြက်တဲ့အခက်ခဲတွေကြားထဲမှာရတယ်လို့လုပ်နေကြရတယ်။အရှုံးပေါ်နေတော့အလုတ်ကဆက်လုတ်ဖို့ကမဖြစ်နိုင်တော့သလောက်ကိုဖြစ်လာပြီ။လုပ်ငန်းကိုရပ်ပစ်လို့ရရင်လည်းရထားကျင်တယ်။အရှုံးခံနေတာကလည်းနှင်းနဲ့လနဲ့ကိုချီနေပြီ။ဖမ်းမယ်ဆိုရင်လည်းအဖမ်းခံပြီးတော့လုပ်ငန်းကိုရပ်လိုက်တာကမှအရှုံးတက်တာမဲ့အခြေအနေမျိုးအခုကအလုတ်လုံနေရင်းနဲ့ကိုရှုံးနေတာ။စက်မှုဇုံတွေကစီခွဲတန်း PO ကိုတင်ပြီးတော့ယူရတယ်။စီတိုင်းတွေကနေပေးမဝယ်ဘူး။အခုစက်မှုဇုံတွေအတွက်စီစင်းနှုံးကလည်းသူတို့တက်မှတ်ထားတဲ့ဈေးနှုံးဆိုတော့importer ကမကြိုက်ဘူးဘာလို့လဲဆိုတော့သူတို့ကဒေါ်လာမချပေးနိုင်ဘူးလေလို့73စီလုပ်ငန်းရှင်တူကပြောပြထားပါတယ်စစ်ကောင်စီဗဟိုဘဏ်ကသတ်မှတ်ထားတဲ့ American Dollar ရည်ညွှန်းဈေးနှုန်းဟာ American Dollar ကို2100ကျပ်ဖြစ်ပြီးတော့ public ကဘဏ်များကြားမှာဖြစ်ပေါ်နေတဲ့ဒေါ်လာဝယ်ရောက်ရည်ညွှန်းဈေးနှုန်းဟာ American Dollar ကို3600ဝန်းကျင်ဖြစ်တယ်လို့သိရပါတယ်လက်ရှိစစ်ကောင်စီဗဟိုဘဏ်ရဲ့ဒေါ်လာသတ်မှတ်ဈေးနှုန်းဟာပြပကဈေးကွက်မှာအမှန်တကယ်ဝယ်ယူလို့မရနိုင်တဲ့ဒေါ်လာဈေးနှုန်းများဖြစ်နေပြီးတော့အရှုံးပေါ်နေရတယ်လို့သိရပါတယ်။ဒါကြောင့်ဒေါ်လာဈေးနှုန်းများပြင်ဆင်ပေးရန်တင်ပြချက်အပေါ်ကိုစစ်ကောင်စီရဲ့ခွင့်ပြုချက်မရရှိမီကာလအတွင်းစက်မှုဇုံများအတွက်73စီခွဲတန်းထုတ်ပေးမှု PO များကိုခေတ္တရပ်ဆိုင်းထားမှာဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့စက်ယုံများနဲ့လုပ်ငန်းများ73စီပြတ်လည်ရင်မဖြစ်မနေထုတ်ပေးရမယ့်စီခွဲတန်း PO ကိုထုတ်ပေးရန်73စီလုပ်ငန်းရှင်များကဆုံးဖြတ်လိုက်ကြကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်ကြောင်မဲမြို့လမ်းရှုံးမြို့နယ်မန္တလေးတိုင်းမိုးကုံမြို့တို့မှာအကြမ်းဖက်စစ်ကောင်စီကပြစ်ခတ်လိုက်တဲ့လက်နက်ကြီးများကြားရောက်ပောက်ကွဲမှုကြောင့်ပြည်သူ6ဦးသေဆုံးပြီးနေအိမ်4လုံးမီးလောင်ပျက်စီးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇော်လိုက်လ16ရက်နေ့မှာကြောင်မဲမြို့ခုံမုံတက်ဆက်ဝင်းထဲမှာအကြမ်းဖက်စစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးတစ်လုံးအရဲသားတွေရဲ့နေအိမ်ပေါ်ကိုကြားရောက်ပောက်ကွဲခဲ့ပြီးတော့အသက်40နှစ်အရွယ်အမျိုးသမီး2ဦးနဲ့အမျိုးသား2ဦးပွဲချင်းပြီးတိုက်ဆုံးခဲ့တယ်လို့သိရပါတယ်။ဒါအပြင်ရက်ွက်ရှစ်မှာလဲကားဝက်ရှော့ဆိုင်အတွင်းကိုအကြမ်းဖက်စစ်ကောင်စီကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြားရောက်ပောက်ကွဲခဲ့ပြီးတော့မီးလောင်မှုဖြစ်ပွားကကား3စီးမီးလောင်ပျက်စီးခဲ့ရတယ်လို့သိရပါတယ်။အလားတူပဲလာရှိုးမြို့ရက်ွက်1မှာလဲအကြမ်းဖက်စစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်မိသားစုဝင်3ဦးလက်နက်ကြီးကြီးစားထိမှန်ကတိုက်ဆုံးခဲ့ရတယ်လို့သိရပါတယ်။လာရှိုးမြို့မှာအရှေ့ပိုင်းနဲ့တောင်ပိုင်းတွေကိုစစ်ကောင်စီကလက်နက်ကြီးများနဲ့ပြစ်ခတ်နေကြောင်းဒေသခံပြည်သူများကပြောဆိုထားပါတယ်။ဇူလိုင်လ18ရက်နေ့မှာလာရှိုးမြို့အရှိပိုင်းမှာအကြမ်းဖက်စစ်ကောင်စီရဲ့ပစ်ခတ်တပ်များကြားနေရပြီးတော့ညနေ 6:48 မိနစ်အချိန်မှာတော့တောင်ပိုင်းကိုပစ်ခတ်နေတပ်များကြားနေရကြောင်းဒေသခံများကပြောဆိုထားပါတယ်။တောင်ပိုင်းနမ်ကျန်ကုန်းမုံဘက်ကိုပြန်ပစ်နေတယ်။အဲ့ဒီဘက်မှာကိုကန့်နဲ့ပလောင်တပ်ဖွဲ့တွေနေရာယူထားတယ်လို့ကြားရတယ်။မေဟန်နဲ့တဆက်ထဲမှာရှိတဲ့ရွာတွေပါ။ညောင်လေးပင်နဲ့ကုန်းမုံနမ်ကျန်အဲ့ဒီရွာတွေအားလုံးကိုညီနောင်တွေစုံမိုးထားတယ်လို့သိရတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်။ဒါအပြင်မိုးကုံမြို့အရှိပိုင်းညောင်လေးပင်မှာလဲအကြမ်းဖက်စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးနေအိမ်ပေါ်ကိုကြားရောက်မှုကြောင့်အမျိုးသားတအုပ်ဒဏ်ရာရရှိပြီးချမ်းမြေသားယာရက်ကွက်နဲ့ရေဘူးမှာလဲလက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်နေအိမ်၃လုံးမီးလောင်ပျက်စီးခဲ့ရတယ်လို့သိရပါဗျ။ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNL က၄ရက်တာအပြစ်ရထားတော့လဲအကြမ်းဖက်စစ်ကောင်စီက၄ချောင်းလက်နက်ကြီးများနဲ့ဇက်တိုက်ဘုံကျဲပစ်ခတ်နေခြင်းကြောင့်အပြစ်ရတာ၃ရက်တာကာလအတွင်းမှာအရက်သားပြည်သူ၉ဦးတေဆုံးပြီးကိုဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲ23ရက်တာကာလအတွင်းအကြမ်းဖက်စစ်ကောင်စီကအရဲသားပြည်သူများကိုဥတီပြီးတော့လေကြောင်းလက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်နေခြင်းကြောင့်ပြည်သူ86ဦးသေဆုံးခဲ့ရပြီး112ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ TNL ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက်Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ